အားလုံးပဲမင်္ဂလာပါကျွန်တော်စင်မင်းထွန်းပါအဲဒီနေ့ကျွန်တော်ပြပြပေးတော့မယ့်အကြောင်းအရာကတော့ကျွန်တော် animation ကျွန်တော် scroll လုပ်နေတဲ့အချိန်မှာ animation တွေဘယ်လိုလုပ်လို့လဲဆိုတော့ကျွန်တော် animate on scroll ဖြစ်တဲ့ AOS ကိုသုံးပြီးဘယ်လိုလုပ်မလဲဆိုတဲ့အကြောင်းအရာကိုကျွန်တော်ပြပြပေးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော် AOS ကိုတစ်ချက်ကြည့်အောင်ကျွန်တော်ပါ okay AOS animation solution ပါစလုံးမှာမလာတယ်။ဒါလည်းပါပြီ။ Okay. အဲဆိုကျွန်တော်ဒီ AWS ပထမဆုံး link နဲ့မှာရပါလေ။ michaelsnick.github.io. Okay, အဲဒါမှကျွန်တော်ရှင်းသွားကြည့်အောင်။ Okay, ကျွန်တော် AWS ကိုရောက်ပြီ။ AWS ရောက်ပြီဆိုတော့ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ဒီချက် sample ကြည့်မယ်။ Scroll လုပ်တဲ့အချိန်မှာမှကျွန်တော် animation တွေလာတယ်။ animation လာတယ်။ဘလို animation နဲ့ရှိမှာဆိုတော့ fade app အောက်ကနေပေါ်တက်လာတယ် fade down ဝါနေအခုဆင်းလာတယ် okay fade right fade left fade up right fade up left okay အဲ့လိုဟာလေးရှိမှာအများကြီးပဲ design မျိုးလုံးရှိမှာ flip တွေရှိမှာ okay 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 ဆုံးထားကြရအောင်မယ်ဆုံးနေရှိမှာအခုရဆိုကျွန်တော် set up အကြောင်းပဲပြောလိုက်ရအောင်ဆိုလို့ရှိရင်ကျွန်တော်သူ့ set up လုပ်မယ်ဆိုလို့ရှိရင်ဒီမှာတခြား yam နဲ့ mp နဲ့ network တွေလုပ်မယ်ဆိုလို့ရှိရင်တော့ဒီမှာဒါကို run ပြဖို့လုပ်မယ်ကျွန်တော်ကဘယ်လို use cdn လင်းမယ်လို့ကျွန်တော် okay အဲ့တော့ကျွန်တော် cdn လင်းရနေပြီးတော့ယူမယ်ဒါပေမဲ့ကျွန်တော် offline မှာတောင်းနေလို့ဆိုတော့ဒီမှာ download လုပ်ပြီးတော့အဲ့ download folder တွေကကျွန်တော် aos.css ရယ် aos.js ရယ်အဲ့နှစ်ခုရှာပြဖို့လုပ်မယ်အဲ့နှစ်ခုရှာပြပြီးတော့ကျွန်တော် link ချပြရအောင်ကျွန်တော်တော်ရပြီ offline မှာ okay ကျွန်တော်ဒီမှာတော့ cdn link နဲ့ပဲရှာပြီးတော့ယူလိုက်မယ်ပြီးလို့ရှင်ကျွန်တော်ဒီနေ့ပြောတော့မှာanimation မိုင်းတသက်ပေါ့ကျွန်တော် aos ကိုဘယ်လိုသုံးမယ်ဆိုတာလေးကိုပဲပြောပြပြတာမှာအဲ့တော့ကျွန်တော် design ဘယ်လိုရေးမယ်ဆိုတာဟောမပြောတော့ဘူးကျွန်တော်ရှင်းပြတဲ့ design တစ်ခုကိုပဲ animation ထည့်ပေးပါမယ်အဲ့ဆိုကျွန်တော်ဒီမှာဟောတာငုံနဲ့ရေးထားပြီးတာ design ရှိတယ်ကျွန်တော်ပါ animation မှမလုပ်ထားဘူး animate on scrolling ပါအောင် okay ကျွန်တော်ရေးမှာကျွန်တော် sorry ဒီတစ်ခုပါနေသေးတယ်နာလည်းပါနေတယ် refresh လုပ်ကြည့်အောင်ကျွန်တော်ထုတ်ထားတယ်ဒါပြန်လို့တော့ okay ပါတော့ okay ကျွန်တော်ဒီရအောင်ကျွန်တော် animation scroll ဘယ်လိုထည့်မယ်ဆိုတဲ့အကြောင်းတော့ကျွန်တော်လုပ်ပြပါမယ် okay ဆိုကျွန်တော် set up ချလိုက်အောင်ကျွန်တော်ဒီမှာသူ့ set up ချပြီးဆိုကျွန်တော် css link ယူမယ် okay pinch.js လေးယူမယ် okay ဒါလေးပဲအရင်ယူရှင်းတယ်ဒါပေမဲ့ js ကိုကျွန်တော်တို့အစလုပ်ပြလို့မယ် initiate လုပ်ပြလို့မယ် okay အဲ့ဒါက aos sorry aos. initialize okay initialize လုပ်ပြလို့မယ်အဲ့ဒါကဒီမှာတစ်ခါလေးရေးမပေးထားပါဘူးလေဆက်ကြည့်အောင်โอเคဒီမှာဒီကောင် copy ပို့ပြီးထည့်လိုက်အောင်မယ်โอเคအဲဆိုလို့ရှိရင်ကျွန်တော်ဒီ animation တွေထည့်ကြည့်မယ်โอเคအဲဆိုလို့ရှိရင်ကျွန်တော်ပထမဆုံးအဲဒီဒီစာသားကိုပဲကျွန်တော် animation ရေးထည့်ကြည့်မယ်အဲစာသားကို animation ထည့်မယ်ဆိုတော့ကျွန်တော်အပေါ်ဆုံးထားမယ်โอเคဒီမှာကျွန်တော်DDMP ရှိရယ် okay အဲ့ဒီ DDMP ဆက်ကြည့်အောင်ဒီမှာဒါလည်းရှိပြီလားထည့်မယ်ဆိုလို့ရှိရင်ကျွန်တော်ထည့်ပြရမယ့်ဟာလေးရှိရယ် okay ဒီမှာ fade app ဆိုလို့ရှိရင် data aos fade app data aos fade down okay data aos fade right fade left okay အဲ့ဒီချိန်မှာကျွန်တော်အခုအပေါ်ဆုံးဟာကိုထည့်မှာzoom ထည့်မှာ okay အဲ့ဆို data aos so man data aos so man okay ဆက်ရှင်ကျွန်တော်တစ်ချက် run ကြည့်အောင် okay so man တက်လာတယ်ဒါပေမဲ့အရင်အမြန်လေး okay okay ကျွန်တော်ဒီကောင်တက်တော်လာတယ်ဒါပေမဲ့animation ကအမြန်နဲ့အဲ့တော့ကျွန်တော် animation ကို duration ထည့်ကြည့်မယ်ကျွန်တော်ဒီထဲမှာလည်းပါလာကျွန်တော်ချက်ကြည့်မယ်
โอเคดีมั้ยตัว US duration ဆိုပြီးပါတယ် duration ထည့်လို့ရမယ်ဘယ်လိုရှင်ဟို easing ကို linear လာမှာလားဘယ်လိုလာမလဲ back နဲ့လာမှာလားအဲ့လို style တွေရွေးပြီးလို့ရမယ်အဲ့ဆိုကျွန်တော်ဒီ duration တစ်ချက်ထည့်ကြည့်အောင်အဲ့ဆိုလို့ရှင် data AOS duration ကျွန်တော်20 second ထည့်လိုက်မယ်ဒါ millisecond နဲ့ပြန်တာ2000ဆိုတော့20 second โอเคโอเคကျွန်တော်နေပါတယ်နည်းနည်းလေးဝင်လာတယ်ဆိုပြကြရအောင်โอเคအဆင်ပြေတယ်အဲဆိုလို့ရှိရင်ကျွန်တော် data US duration ကလောက်ဖြစ်ပြီအဲဆိုရင်ကျွန်တော် channel ဟာကိုလည်းဆက်ပြထည့်ကြရအောင်โอเคအဲဆိုလို့ရှိရင်ကျွန်တော် about me နဲ့2ချမ်းရှိတယ်2ချမ်းကိုကျွန်တော်ဒီကောင်ကို left ကနေ right ကိုတောင်းမယ်ဒီဘက်ချမ်းကို right ကနေ left ကိုတောင်းမယ်โอเคအဲလိုလေးဆက်လုပ်ကြရအောင်အဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာ about me နဲ့ about me စာသားရေးရှိမယ်အဲ့ဆိုလို့ရှိရင်ကျွန်တော် about me ကို data US favorite ညာဘက်ကိုသွားမယ် okay data US favorite okay ဘယ်ဘက်ကိုသွားမယ် okay ပါ animation မှမလုပ်သေးဘူးဆက်ကြည့်ရအောင်Okay, scroll search in there. Okay, okay. Scroll search in my way now that I met Nene Romian. And I will draw data AOS duration. Sorry. So, I'll talk about it. So, yeah. Left Google at that time. That's what you want to see. Okay, PBG in there. Okay.Okay. Okay, ကျွန်တော် duration တွေပဲသွားတယ်။ Association ကျွန်တော် education တစ်ချက်ပဲကြည့်ရအောင်။ Education နဲ့အတိုင်းပဲကျွန်တော်ဒီမှာဒီကောင်ကိုကြတော့ကျွန်တော်အောက်ကနေအပေါ်ကိုတက်လာမယ်။ဒီကောင်ကိုနှစ်ချမ်းခွဲလိုက်မယ်။ Left ကလာမယ်, Right ကလာမယ်။ Okay, အဲ့လိုနှစ်ချမ်းခွဲပြီး animation တစ်ချက်လုပ်ကြအောင်။ Education မှာဆိုရင်ဒီစာသားကို data US fade အောက်ကနေအပေါ်တက်လာမယ်။Just left and right. Okay. Data AOS. Say right. Data AOS. Sorry. Say left. Okay. Resolution is going to say here. Okay. Okay. So that's the letter. Resolution right got it. Left got it. Okay. Okay. Okay.အစိုးရကျွန်တော်အောက်ကားတွေလည်းအတိုင်းပဲနေတယ်နဲ့အောက်မှာဘယ်နှမိုင်းပါလဲဆိုတော့2မိုင်းပါသေးတယ်အစိုးရနဲ့ very right okay ဆက်ဆက်ကြည့်မယ် okayokay အဆိုကျွန်တော် scale ကိုလည်းကျွန်တော်ရိုးလေးပဲအကုန်လုံး fade up ပဲလုပ်လိုက်မှာကျွန်တော်ရိုးရှင်းနေပဲအဆိုကျွန်တော် fade up ကို scale မှာscale title ကိုလည်း fade up ကျွန်တော် div တစ်ခုလုံးပဲ fade လုပ်ပြလိုက်မယ် okay session အဲ့ session တစ်ခုက data AOS fade up okayအဆိုရှင်တော့ဆက်ကြည့်အောင် okay ဒီ div တစ်ခုလုံးကြီး session တစ်ခုလုံးစာကြီးကျွန်တော် fade up လုပ်သွားတယ်အဲ့လိုမလုပ်ဘဲနဲ့ဒီကျွန်တော် scale bar တစ်ခုချင်းစီစာလဲကျွန်တော် animation လုပ်လို့ရတယ်အဆိုလို့ကျွန်တော်ဒီဘက်ရဲ့ fade up ကိုဖြောင်းလိုက်မယ် title ကို title as fade up okay ကျွန်တော်အောက်က bar တစ်ခုချင်းစီကြောင်းလဲအဲ့လိုပဲသွားနိုင်မယ် okay okay အဲ့ဆိုလို့ကျွန်တော်ထူးခြားတော့လည်းစက်ကြည့်အောင်ကျွန်တော် refresh မလုပ်သေးဘူး okay ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်
DMV တစ်ခုလုံးကြီးအကုန်လုံးတူတူတက်လာ Okay refresh လုပ်ပြီးတစ်ချက်ပြန်ဆက်ပြရ Okay တပါးချင်းစီကျွန်တော် scroll ဆွဲလိုက်မှတပါးချင်းစီတက်လာတယ်ကြည့်အောင် Okay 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 project okay ကျွန်တော် project ကိုလည်းထိုင်တယ်မယ် title ကို AOS fade up ဒီလိုရှိနေကြောဒီကောင်းလေးကိုဒီလိုရောစောမယ်โอเคစောထည့်လိုက်မယ်โอเคโอเคဒီကြာโอเคစောနဲ့စောနဲ့โอเคလာတယ်အစွန်ကျွန်တော် content မလုပ်တော့တော့ထားလိုက်တော့မယ်ဒီလောက်ဆိုလို့ရှိရင်ကျွန်တော်တို့ data AOS animation ဘယ်လိုလုပ်ရလဲဆိုတော့တည်တာရတယ်ဒါပေမဲ့ AOS animation မှာကျွန်တော်ဘာတစ်ခုရှိလဲဆိုလို့ရှိရင် error တစ်ပေါက်ရှိတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တစ်ချက်လေးပြန်မယ်အဲ့ဘာလဲဆိုတော့ကျွန်တော် inspect ထောက်ပြီးတော့ mobile view မှာဖြစ်တာ okay okay ကျွန်တော် mobile view မှာဆိုလို့ရှိရင်ကျွန်တော်ဒီ100% okay 200%this model is on the bottom okay okay ဒီ model ဆန်းလာမယ်အဲ့ဆိုကျွန်တော်ဘာဖြစ်သွားလဲတစ်ချက်ကြည့်အောင်ကျွန်တော်တို့ဒီမှာ error ဖြစ်စေတဲ့အပိုင်းတွေကဘာလဲဆိုလို့ရှိရင်ကျွန်တော် right ကနေလာတဲ့အပိုင်းတွေညာဘက်ကနေပြီးတော့ဘယ်ဘက်ကို animate လုပ်လာတဲ့အပိုင်းတွေကျွန်တော်တို့ error အခုပါတယ်အဲ့ဒါကိုကျွန်တော်တို့ရှာပြီးတော့ solution ရှိနေတယ်တစ်ချက်ရှာကြည့်ပြီးအဲ့ကျွန်တော်ကတော့မရှာသေးဘူးဒါအဝဲအရင်လုပ်လိုက်တယ်ကျွန်တော်ရှာပြီးလဲကျွန်တော်ဗီဒီယိုတစ်ခုထပ်တင်ပေးမယ်ဆိုတော့ကျွန်တော်လို error လဲဆိုတော့သူက animate လုပ်ဖို့အတွက်ကျွန်တော်ဒီဘက်မှာ animate မလုပ်ခင်ကျွန်တော် animation မလာသေးတဲ့အချိန်မှာညာဘက်ကနေဒီဘက်ကိုဝင်လာဖို့အတွက်ဒီဘက်မှာကျွန်တော်သူက space အပိုလေးယူထားတယ် space အပိုလေးယူပြီးတော့ကျွန်တော်ပုံနေတယ်ပေါ့ဗျာကျွန်တော် opacity ကိုလောကရှောင်းပြီးတော့ right ကိုနည်းနည်းယူပြီးပုံနေတယ်သူက scroll ရောက်လာတဲ့အချိန်အောင်မှ opacity ကိုတင်မယ်လို့ရှိရင်သူရဲ့ animation ကိုရွှေ့လိုက်မယ် okay အဲ့လိုလေးလာရပြတော့သူကဒီဘက်မှာ space အပူယူပြီးတော့ opacity ဖြောင်းနေတဲ့အနေအထားမှာရှိတယ်အဲ့တော့ကျွန်တော်ဒီရောက်မှာကျွန်တော်okay ဒီကောင်ဆို right ကလာတယ် okay ဒီမှာ right ကို left ကိုလာအပိုင်းနေရှိတယ် okay scale bar တစ်ခုချင်းကြီးလာတယ်ဒီချက်တွေကလာတယ် okay အဲ့လိုလာတဲ့အပိုင်းနေရှိတဲ့နေရာမှာကျွန်တော်ဒီ right ကလာတဲ့အပိုင်းနေဒီ right ကလာတဲ့အပိုင်းနေကဘယ်လိုဖြစ်လဲဆိုတော့ okay ဒီ right ကလာတဲ့အချိန် scroll မရောက်တဲ့အချိန်မှာဒီကောင်ကဒီ right ဘက်မှာ space အပူလေးယူပြီးတော့ကျွန်တော် space အပူလေးယူပြီးနေရာယူထားရှိတယ်။အဲ space အပူလေးယူထားတာဘာဖြစ်လဲဆိုတော့ကျွန်တော်ဒီဘက်မှာ space အလိုကြီးဆိုင်းထွက်လာတယ်။ဒီဘက်မှာကျွန်တော်ဒီအောင်မှာ scroll bar ကြီးနဲ့အလိုမျိုးထွက်လာတယ်။ကျွန်တော် design ပုံမှန်ကြည့်လိုက်မှဆိုအပေါ်မှာကျွန်တော် menu bar အောင်ပြောက်သွားတယ်။ကျွန်တော် hamburger menu အောင်ပြောက်သွားတယ်ပေါ့။ Okay အဲ့ဒါအဲ့တိုင်းဖြစ်နေ။အဲ့တော့ကျွန်တော်တို့ဒီမှာ save ဖြစ်တဲ့ဟာတွေကကျွန်တော်များပါရှိလို့ဆိုရင် fade down တို့fade up တို့ကျွန်တော်ဒီဘယ်ဘက်ကနေပြီးတော့ညာဘက်ကိုသွားတဲ့အပိုင်းအဲ့ဒီဘက်ကကျွန်တော် error မရှိဘူး။ကျွန်တော်ဒီဘက်မှာ space အပိုယူလဲ error မရှိဘူး။ဒီဘက်မှာကျွန်တော်ညာဘက်မှာ space အပိုယူမှသာ error ဖြစ်တယ်။ Okay, အဲ့ solution ကျွန်တော်အဲ့ error ဖြစ်နေတဲ့အပိုင်းတွေညာဘက်ကလာတဲ့အပိုင်းတွေညာဘက်ကလာတဲ့အပိုင်းတွေကျွန်တော် share ပြင်နိုင်မယ်။ပြင်ပြီးကျွန်တော် error ရှိသလားတစ်ချက်ကြည့်အောင်ညာဘက်ကလာတဲ့အပိုင်းတွေက okay အပေါင်းမိမှာအပေါင်းမိမှာဆိုရင် okay အပေါင်းမိမှာကျွန်တော် fade left ညာဘက်ကနေဖိဘောကိုသွားတဲ့အပိုင်းအဲ့ကျွန်တော် fade left ကို fade up လို့ပဲပြလိုက်မယ်လို့လေးပဲ fade up လို့ပဲပြလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ဆက်ကြည့်ရအောင် Okay အောက်ကနေပေါ်တက်လာတယ်အစီအပြေတယ် animation အစီအပြေတယ်ဒါပေမဲ့ညာဘက်မှာ space ပုံနေတော့မယ်အောက်မှာ right ကနေလာတဲ့အပိုင်းနေဂျန်လေးတည်းလို့ Okay အဲ့ဒါဆိုရင်ကျွန်တော်ဒီကောင်ကလည်း right ကနေလာတဲ့အပိုင်းနေမှာလည်း right ကနေ left ကိုလာတယ်အဲ့ဒါနဲ့ left ကိုလာတယ်ဒီတယောက်ရဲ့ဟာတွေကတော့
ဆုံးကလည်းအဆင်ပြေတယ်ဆုံးနဲ့ပတ်သက်တဲ့ဆုံးထားတဲ့ဆုံးရတဲ့ကျွန်တော်အဲ့တွေကလုံးဝ safe ဖြစ်တဲ့ဟာတွေပေါ့ဘာလို့လဲဆိုတော့ဒီမှာဒီညာဘက်ပိုင်းကနေလာတဲ့ဟာတွေက same view flip safe ဖြစ်တယ်ဆုံး safe ဖြစ်တယ်ဆုံးတော့မဆုံး left ဆုံး and left ဆိုပြီးတော့ညာဘက်ကနေပြပြကုန်မှာအပိုင်းအားတွေ safe မဖြစ်ဘူး okay ဆုံး off ဖြစ်အဆင်ပြေတယ်Okay, as a solution ကျွန်တော်ခုန right ကနေလာတဲ့အပိုင်းအားပဲမှာရှိရတယ် Okay, cool stadium မှာကျွန်တော် education နဲ့မှာပေါ့ဆိုတော့ကျွန်တော် education နဲ့ဟောက်ချက်ပြောလိုက်မယ် Okay, ဒီမှာ free left free left ဆိုတော့ကျွန်တော်အဲ့ဒါကိုနောက်ပိုင်းခွဲမနေတော့နောက်ပိုင်းခွဲမနေတော့ပဲနဲ့ကျွန်တော် ITIB တစ်ခုလုံးစာပေါ့ပဲ cross zone နဲ့ယူပါမယ်โอเคဒီမှာ fade f ရှိမယ်ဒီတော့တိုက်တယ်တိုက်တယ် fade f နဲ့လာမယ်တိုက်တယ် fade f ဒီမှာမှာကျွန်တော်တို့ data aos so in okay နောက်တစ်ခုလည်း data aos so in ကျွန်တော်ဆုံးနေပြန်လာမယ် sorry data aos sorry okay အဆိုရှင်ကျွန်တော် IR ရှိတဲ့တက်ချက်ဆန်းကြည့်အောင်ကျွန်တော်ဒီမှာဆိုလို့ရှိရင်ဟမ်ဘာဂါမလို့ပြောင်းနေတယ် okay အဲ့တော့ကျွန်တော်ချက်ဆန်းကြည့်အောင် okay ဒါပါကျွန်တော်ပေးမှာ space ဆိုချင်မယ် screw ဆိုချင်မယ်ကျွန်တော်မရှိတော့ကျွန်တော် IR ပြောင်းသွားတယ် okay ကျွန်တော်ဒီမှာ zoom app နဲ့ zoom app ဖြစ်သွားတယ် zoom app ဖြစ်သွားတယ် zoom app နဲ့လာတယ်โอเคပါတစ်ခုချင်းစီတက်တယ်ပရောဂျက်တွေလည်းဇွန်အမနဲ့ပဲတစ်ခုချင်းစီလာတယ်အဆင်ပြေအဲဒီကျွန်တော် right ကနေလာတဲ့အပိုင်းနဲ့ညာဘက်မှာ space တပိုယူတဲ့အပိုင်းနေရာတော့ကျွန်တော်တက်နိုင်ရင်ရှောင်မယ်မတုံးထားလိုက်မယ်လို့ရှင်ကျွန်တော်address solution ရှိလိမ့်မယ်လို့ကျွန်တော်ထင်တယ်ကျွန်တော်လည်းတစ်ချက်ရှာကြည့်မယ်ရလို့ရှင်ပြီးတော့နောက်ထပ်တစ်ခုမှာထပ်ဆုံးမယ်ကျွန်တော်ဒီအတွက်ဗီဒီယိုကွန်ပျူတာထပ်လုပ်ဖို့ရှိတယ်အဲဒါဆိုရှင်နောက်ထပ် video တစ်ခုမှာပြန်ဆုံးမယ်Subscribe လို့မေးပါနဲ့ Thank you